对对为为啊超到超到看不看看不看真能来真能来大悦大悦高满意高满意有些老不会表真能来真能来大悦大悦高满意高满意你那真的是一代长嘛水呢每个一代不比你来水呢每个真的是不外也难不就不比你来水呢每个真的是不外不比什么事情来打了你的家里面的事情老大哥你的家水呢每个都是不外比什么不外阿妈跟家里面都是他的你的耶稣基督都给你们兄弟兄弟那个人独立那个一路外走路到哪里去了家里面的人家里面都搞出来了都搞出来了水为人家的某水为一汤一汤那某不差不干这种来大悦高毛了大悦高毛你的第一个都搞出来了水为汤高差不干大悦高毛了现在也能够把它出来了你们也不知道别人也要去的人。你们你有没有来看你的独立的大马路 ?Black Friday 嘛你要来做比但是你在外面真的在那时候你能够找你去。这样没有那么的。你的主要的大马路把它出来了你看你的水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 啊对不起的都第二个但是他们的人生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 他们的人这种的地方的中央不地方的那种的地方的中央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 那么的第二个就是一旦到了平行时代就是一旦到了奥运时代就是一旦到了六秒时代阿妈看着一哭一刀阿妈看着这一旦到了学龄为了公关来唱戏吧不培养戏的人然后我就把这种表的人说一直来了没有一旦到了都让他救治的都让他救治的水素奶奶的人不会素奶奶的人不会都让他阿乐乐不了阿乐也看过慢慢改变压戏给他的人不会中暑了病了为什么我病了没有他们被培养是多少你知道吗培养是多少哎培养也是高了是多少哎培养也是高了哎对啊那是多少哎我不给他转的他们中暑了一直来的努力啊哎我不给他转的他们水呢我也带你出来阿们对吗培养是学习我们学习来了对吗培养是的你努力了，过一阵嘛，没事的。那年培养西路都退家了，毛不没水，培养西路得嘛学习了，培养西路得嘛没事了，培养西路得啊，得打的嘛奥运结束了啦。培养奥运了，你拿我干嘛了？毛不得拿我培养干了，都奥运了啦。大哥，比得如何？比得如何？都都要累的哦，都要累的哦，结束不了。比得要累啊，哪能去吃的？那那去了，就是在搞点别的，那不点那起来吧。耶稣那么对天的话，就是在那边了。啊，光荣系列都偏压别的，那真的能不了。贝祖玛这系列，贝祖玛拜系列，贝祖玛拿牌赚钱的，贝祖玛贵州系列，那边呢拿一，就是里面的阿罗蒂了。哎，你那样不是睡觉了嘞？哎，你要耶稣要来的，耶稣是他表弟来的，耶稣是他父，都哪方弟来的？哎，你不拉近的来听，都算的，他老娘的哪里？都人家老舅家老婆偏来的，伢的阿老，哎，你看哪些嘛偏大的？你也得大的嘛？拉近的也得大的，耶稣要来的，
တင်းရဲ့ဆုတ်ပြတ်တက်နေတဲ့ဘုရားကျွန်တော်ရဲ့ဆုတ်ပြတ်တက်နေတဲ့ဘုရားကြီးဆောက်ဖို့မုံမြောင်ကြောင်းလဲသွားတယ်ဟုတ်လားညီမောက်ကနေကောင်းကင်ကိုချီတော်ချီခံရတယ်ဟုတ်လားစီရဲရဲနဲ့ချမ်းသာတယ်ဟုတ်လားအဲ့ဒါယေရှုတော်ပြတင်းဆုံးချေရောမြုံချေတယ်အဲ့ဒါယေရှုတော်ပြပြီးတဲ့အခါမှာယေရှုကဖေဖုကိုနားလဲပြပြီးတော့သူကလေပေါ်မှာပြီးတော့ဒီပေါ်မှာမနေတော့ဘူးသူစဉ်းသွားတယ်စဉ်းသွားပြီးတော့ဖေဖုကိုနားပြောတယ်နာနာဘူးနာပေဖုကြီးတဲ့မှာနားရရှိနေပြီပေဖုကြီးတဲ့မှာနားရရှိနေပြီတင်းတက်တာရဲ့မှာနားရရလာပြီဆိုရင်နားရကိုထားခဲ့ပြီးယေရှုနောက်မှာပေဖုကယေရှုကိုကြည့်လိုက်တယ်ရှိသမားစွန့်၍နောက်ပြန်လိုက်တယ်ပြောတယ်ဘာကြောင့်လဲဆိုတော့ဖျားပေးတဲ့နားချက်နားပေးတဲ့ဖျားကပိုတန်ဖို့ရှိတယ်ဆိုတာသူသိသွားပြီအာမင်ဒီနေ့ကျွန်တော်ရဲ့အသက်တာမှာဖျားပေးတဲ့နားနဲ့အလို့ရှုပ်နေတာဖျားကမဟုတ်ဘူးအဲ့ဒီနားကနားမရှိရင်ကုန်သွားမယ်လို့ဖျားပြောတယ်အဲ့ဒီနားကနားမရှိရင်ကုန်သွားမယ်နားမရှိရင်မင်းနဲ့မင်းရဲ့အဆွမ်းကအရင်လိုပဲအလုံးမဖြစ်တဲ့အချိန်ရောက်လာလိမ့်မယ်နားမရှိရင်မင်းရဲ့ဒီနားကအလုံးမရှိတဲ့အလုံးမဖြစ်တဲ့အချိန်ရောက်လာလိမ့်မယ်မင်းရဲ့အဆွမ်းတွေတုံးလို့ရတဲ့အချိန်တွေရှောင်းလာလေအစွားရရှိပြီးတော့ဒီမှာဒီမှာစတိကိတ်တိုင်းပြီးတော့မှအလုပ်ရတဲ့သူအများကြီးပဲဝဲလာတဲ့တိုင်းပြီးတော့စိုက်ကားနေရတဲ့သူအများကြီးပဲနာမရှိရင်ဒီမှာအစွားရှိလေအဲ့ဒီအစွားလေးကိုအဘခံတဲ့မပေးနိုင်ဘူးပြောလို့ဖြစ်ဒီရာကိုပေသူကောင်းကောင်းနားလေသွားတဲ့အခါမှာလေပိုက်နားတော့နည်းနည်းလေးမဟုတ်ဘူးကျွန်တော်ခိုင်တဲ့နည်းနည်းလေးဆိုကျွန်တော်ဆွလို့ရတယ်တိတ်များနေကျွန်တော်တို့ဆွမ်းမတိတ်ခတ်ဘယ်လိုမလားတရားလေးကနည်းနည်းအလုံးဝပေးတဲ့အလုံးဝနည်းနည်းပေးနိုင်တဲ့အချိန်လေးပေးပြီးဆိုအဲ့ဒီနည်းကိုပေးနိုင်တယ်တိတ်များလာပြီဆိုရင်ကျွန်တော်တို့ဆယ်ဝတ်တို့ကလည်းနည်းနည်းလေးလက်တော့မှာတိတ်များလာပြီဆိုပေသူကနည်းနည်းလေးထားခဲ့တာကိုနားကြီးထားခဲ့တာပေါ့အကုန်ဘာကြောင့်လဲဆိုရင်သူအရင်နေ့ကိုပြီးသွားပြီအာမင်သူကအရင်နေ့ကိုပြီးသွားပြီကောင်းချီးမင်္ဂလာချက်ကောင်းချီးမင်္ဂလာစီးစေးရအရင်ပြင်ကောင်းချီးမင်္ဂလာရဲ့အချောချာကိုတူတည်သွားတဲ့အခါမှာကောင်းကြီးမင်္ဂလာနဲ့သူလှုပ်ရှုပ်နေတော့ဘူးဒီနေ့ကျွန်တော်ကောင်းကြီးမင်္ဂလာနဲ့လှုပ်ရှုပ်နေတာကောင်းကြီးမင်္ဂလာရဲ့အရှင်နောက်ကိုလိုက်နေတယ်ပိတ်ကိုပြန်နေချင်းလို့တော့တရားလာသူတို့ရွှေငွေထောင်ကောင်းချမ်းသာပါလို့တော့ကျွန်တော်ဘဝကိုဆုတ်ပြတ်တက်နေတဲ့အခြေအနေတွေကနေဒီလိုနေရာကိုရောက်လာစေတာဘုရားဖြစ်တူရဲ့လို့တော့တဲ့စကားတော့ကျွန်တော်နားထောင်ရင်းနဲ့အဲ့ဒီနောက်ကိုလိုက်ရင်းနဲ့ကျွန်တော်ကောင်းလို့ကိုရောကောင်းခြင်းကိုကျွန်တော်ဝန်ခံတဲ့အခါမှာကိုရောကောင်းခြင်းတော့ကိုကျွန်တော်ယုံကြည်စိတ်ချခြင်းနဲ့ကျွန်တော်လိုက်ရတဲ့အခါမှာဒီနေ့ကျွန်တော်ဒီချီကိုရောက်လာမကောင်းတဲ့ကျွန်တော်ကိုကောင်းစေတဲ့ဘုရားဖြစ်တယ်။နေကြတဲ့ကျွန်တော်ကိုချီးနှောက်တဲ့ဘုရားဖြစ်တယ်။ညစ်ပတ်တဲ့ကျွန်တော်ကိုတန်ရှင်းစေတဲ့ဘုရားဖြစ်တယ်။အဲ့ဒီနှုတ်တော်ပြဆက်အားတော်ဒီကျွန်တော်တို့ကျဲအမှန်တရားဒီနေ့တည့်ရတာကိုထားတဲ့အရာဟာဘယ်ရာဖြစ်လဲ။နေရာကကျွန်တော်သွားတဲ့အခါမှာကျန်းသာတဲ့နေနေအတွက်လူတွေကောင်းဆောင်တွေဟာအချိန်ပုံခံပြီးတော့အပြည့်အဝခံပြီးတော့မှအာလိုက်ချူကြတယ်ဒါပေမဲ့လိုက်ချူလာတော့မှအဝမှာခဏနေပါအောင်ဆိုစောင့်နေကြရှိနေတယ်။ဘုမကျလာနေတာချစနေပြီ။စောင့်ပါဦး။ဆရာကလည်းသိရှိလက်ရှိစောင့်ပါ။ဒါပေမဲ့ Black Friday ဆိုရင်အဲ့ဒီလူတွေလည်းများအိပ်ပြီးတော့စောင့်ကြ။ကျွန်တော်တို့တန်ဖိုးထားခြင်းစနစ်တွေပြန်ပြီးစစ်ဆေးကြ။ကျွန်တော်ကဘုရား value system ကဘယ်ပုံမှာလဲ။ဘုရားကြီးကကျွန်တော်တို့တကယ်ပဲအရေးကြီးရလား။ဘုရားကြီးကကျွန်တော်တို့တကယ်ပဲမရှိမဖြစ်ဖြစ်နေရလား။ကျွန်တော်တို့ကမရှိမဖြစ်ဖြစ်နေတဲ့အရာကဘာလဲ။ရွှေလားငွေလားကျွန်တော်ရဲ့အလုပ်လားကျွန်တော်ရဲ့ဝင်းငွေလား။ဒီနေ့ဘုရားမရှိကျွန်တော်တို့ဒီနေရာမှာရှိနေရလား။ကျွန်တော်တို့အရင်းမြစ်နဲ့ရားလက်ကိုမလဲကြဆိုလို့။အရင်းအမြစ်နဲ့ရားလက်ကိုမလဲကြပါဘူး။အရှင်မြတ်ကိုဆုတောင်းရတဲ့နာဖြစ်ပါစေ။အာမင်။အရှင်မြတ်ကိုဆုတောင်းရတဲ့နာဖြစ်ပါစေ။ရွှေနဲ့ငွေကိုငါပိုင်တယ်လို့ဟာရင်းနေရှင်ကပြောတာ။ရွှေနဲ့ငွေကိုငါပိုင်တယ်လို့ကောင်းကင်ဘုရားရှင်ကပြောတာ။မိန့်တော်မူတယ်လို့ကျမ်းစာမှာရေးတယ်။ဘုရားခင်လက်မဖြတ်ရင်တိရတဲ့ကိုရွှေနဲ့ငွေရောက်တော့မှာမဟုတ်ဘူး။ဘုရားခင်ကလက်ကိုပြန်ဆုတ်လိုက်မယ်ဆိုရင်အဲ့ဒီရွှေနဲ့ငွေဟာဒီမြင်အောင်မြင်ရမှာမဟုတ်ဘူး။ဒီနေ့ကြွားချတာကြည့်ကျွန်တော်တို့တတ်တာမှွှေတွေ့ရမှာမဟုတ်ဘူး။ရွှေနဲ့ငွေကိုလောကတဲ့လောကဥစ္စာငါရဖြစ်တယ်လို့ဘုရားပြောတယ်။ဒီနေ့အဲ့ဒီအရာဖြစ်တဲ့ဘုရားကိုကျွန်တော်တို့ဆုတောင်းရအောင်။
ကျွန်တော်အရင်ဖြစ်တဲ့ဘုရားနဲ့ကျွန်တော်တို့ပြွားရအဲ့ဒီဘုရားရဲ့စကားကိုကျွန်တော်တို့ပြန်ပေါ်လာခြင်းနဲ့အသက်ရှင်အောင်အဲ့ဒါကျွန်တော်တို့အသက်တာရဲ့မနှက်ပြန်ပေါင်းများစွာရဲ့အမခံချက်ဖြစ်တယ်ကျွန်တော်တို့နောက်မှာမဖြစ်အောင်လည်းသိရှာမလို့ဘူးအဲ့ဒီအရာကိုသိပြီးတော့မှအဲ့ဒီအရာကိုအောင်မြင်တဲ့ဘုရားနဲ့ကျွန်တော်တို့ပြွားကျွန်တော်လည်းအောင်မြင်တော့ကြမှာဖြစ်တယ်ကျွန်တော်တို့ဒီနေ့နောက်ဘက်ပေါ်တဲ့ကအကြောင်းအရာချို့ကိုကျွန်တော်တို့လေ့လာပြီးတော့မှအလုံးသစ်စင်ရဲ့ကွာရွာဘာဝချံခန်းကြီး28 29ကိုကျွန်တော်ဖတ်ချင်ပါတယ်ဘာဝချံခန်းကြီးခြေအငယ်28 29အချင်းတို့ညာပြစွာမွေးပွားကြတော့ဒီကြီးကိုတည်စီ၍နိုင်ကြတော့ပင်လယ်ငါးတို့ကိုတကောင်းမိုးကောင်းကြီးနှက်တို့ကိုတကောင်းအသက်ရှင်ဒီကြီးပေါ်မှာလှစတတ်သောပရိသတ်အပေါင်းတို့ကတော့အုပ်ဆိုးကြတော့မိန်တော်ကြီးတွေသူတို့ကိုကောင်းချီးပေးတော်မူ၏ဘုရားခင်ကလည်းကြည်ရှုတော့ဒီပြင်လုံးနိုင်စမာတိကိုဖြစ်စေသောစမာတိအမျိုးမျိုးတို့ကို၎င်းမျိုးစိတ်ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောတည့်တည့်မျိုးမျိုးတို့ကို၎င်းသင်တို့စားဆရာကိုပေးတယ်။တောင်းတော့ပါဘုရား။ဒီတော်ရှင်ကဘုရားကိုကြည်စုတယ်။ဒီကရောစီလုံးနဲ့ဘုရားတော်နဲ့ဘုရားကိုကြည်စုတယ်မှာလေ။ဝိညာဉ်တော်ဘုရားကိုရောဘုရားရဲ့စကားကိုဘယ်သူမှလူရဲ့ဉာဏ်ဉာဏ်နဲ့မဖွင့်တတ်တယ်ဆိုတာဝိညာဉ်တော်ကဘုရားကိုပဲမိခိုးပါလား။ကိုယ်တော်ပြားရှင်သားလေးနှုတ်ဘတ်တော်တမန်တော်ကိုအလုံးစုံအကျွေးနဲ့တုံ့တင်တတ်တယ်ဆိုရင်တတိတော်ရှိတော်ကပရောစကားကိုပရောစီလိုပါအစွမ်းတော်နဲ့တကွာဘေးတိတ်နဲ့တကွာရှင်းလင်းခြင်းနဲ့တကွာကိုတော်ပြားရှင်ထံကလာတဲ့ဉာဏ်ကြီးပညာနဲ့မရောတဲ့အထက်ကဉာဏ်ပညာနဲ့ကိုတော်ပြားရှင်ကိုရဲစကားတော်ကိုကိုတော်နှုတ်ဖွင့်လို့ပါဗျာနှုတ်ဘတ်တော်တို့ရဲ့တသိမှုခြင်းနဲ့ပြန်ဆိုင်ချင်စီအလုံးယေရှုနာမနဲ့ညင်းပေးပါတယ်ကိုရဲနှုတ်ဘတ်တော်ကိုတော်ချီးမြှောက်ပါပြီသောရှင်ကြီးယေရှုပြားနာမ၌နှုတ်ဘတ်တော်ချီးတဲ့အသက်တာလုံးကိုဆက်ကပ်အောင်ဆောင်ကြပါဗျာအာမင်ဒီနေ့ကျွန်တော်မျိုးစေ့ကြောင့်ပြောစမ်းမျိုးစေ့ကြောင့်ပြောစမ်းမျိုးစေ့လို့ပြောတဲ့အခါမှာကျွန်တော်တို့ကောင်များများကခေါင်းထဲမှာ team ဆိုဒေါ်လာဆိုင်တက်လာလေးရှိတယ်။ဘာကြောင့်လဲဆိုရင်နေပေါင်းများလာကျွန်တော်လည်းတရားဟောချက်တွေကြားမှုတွေဘာကြောင့်လဲဆိုရင်မျိုးစေ့ကြောင့်ပြောပြီးဆိုရင်အလွန်ဝေဖြက်ဖို့ပြောတာများတယ်။ဟောလာမှုလာတော့မြင်နော်ကျွန်တော်တို့အဲ့လိုပဲကြားမှုတွေဒီအဲ့လိုတွေဒီဘက်ကိုတဲ့အရာတွေကြားပေါင်းလဲကြားဖို့မှာမျိုးစေ့ဆိုရင်မျိုးစေ့ကျဲပါဆိုရင်အလွန်ဝေဖြက်ဖို့ပြောပြီးအေးကြတယ်နော်လာရပါတီအဲ့ကျွန်တော်မျိုးစစ်ဆိုတာဘာညာဆိုဆရာပြောဆိုအဲ့ဆရာတို့ပြောပါတော့အလိုလိုတဲရပါတီဟုတ်ဘူးမျိုးစစ်ဆိုတာအလူမေငွေရေးချေးရေးဆိုတာတက်ပေါ်ပါငွေရေးချေးရေးဆိုတာတက်ပေါ်ပါဆိုတော့ဘုရားကလူရောက်တဲ့လူမေးမကိုဖန်ဆင်းပြီးတဲ့အခါမှာသူပြောလဲဆိုရင်အချင်းတို့ညာပြားစွာငွေပွားကြတော့ညီကြီးကိုပြည့်စီ၍နိုင်ကြတော့နိုင်ကြတော့ဘုရားကကျွန်တော်တို့လူတွေအားလုံးမြေကြီးပေါ်မှာနေတဲ့အခါမှာမြေကြီးကိုနိုင်ဖို့တပ်ပန်စင်တာဖြစ်တယ်။မြေကြီးကိုပြည့်ပြီးတော့မှရွှမ်းမိုးဖို့ပန်စင်တာဖြစ်တယ်။မြေကြီးရဲ့ရွှမ်းမိုးခြင်းကိုခံဖို့ကျွန်တော်တို့ကိုပန်စင်တာမဟုတ်ဘူး။ဒီနေ့ကောကိုပြန်မေးကြည့်အောင်ကျွန်တော်တို့ကျွန်တော်တို့ကမြေကြီးကိုနိုင်နေလားမြေကြီးရဲ့ကကျွန်တော်တို့ကိုနိုင်နေလား။လောကကကျွန်တော်တို့ကိုနှောင်းမိုးနေလားကျွန်တော်တို့ကလောကကိုအောင်မြင်တော်သူဖြစ်နေလား။ဒီနေ့ကျွန်တော်တို့ကိုကိုမေးကြည့်အောင်ကျွန်တော်ရဲ့သားသမီးတွေဟာကျွန်တော်ရဲ့မျိုးဆက်တွေဟာကျွန်တော်ရဲ့မိသားစုတွေဟာညီကြီးကိုနိုင်နေသလားညီကြီးရာတွေရဲ့ဘောင်ဘူးချင်းကိုခံနေရလားဒီနေ့ကျွန်တော်ရဲ့နေ့စဉ်အသက်ရှင်တွေကညီကြီးရဲ့ဘောင်ဘူးချင်းအောက်မှာရှိနေသလားဒါမှမဟုတ်ညီကြီးကိုကျွန်တော်တို့ကနိုင်နေသလားကိုပုခနာအသေးသားရဲ့ဆန္ဒတွေကကျွန်တော်တို့ကိုနိုင်နေသလားဒါမှမဟုတ်ပုခနာအသေးသားရဲ့ဆန္ဒတွေတတ်မှတ်ခြင်းတွေကိုကျွန်တော်တို့ကအောင်မြင်တော်သူဖြစ်နေသလားညီကြီးကိုကျွန်တော်တို့နိုင်တော်သူများဖြစ်မှုများဖြစ်စေပါရှင်ဘောလူတို့မြေတို့ကိုရောက်ပြီဆိုရင်ဤလောကကိုမောက်လာတော်သူများဒီရဲ့ဤရက်တိုင်အောင်ရောက်ကြပါဗျာ။ယန္တရီကသိတယ်။ဘောလူလုံးလူမျိုးမြေတို့ကိုဝင်လာပြီဆိုရင်သူတို့ဟာဒီမှာရှိတဲ့အခြေအနေတွေအားလုံးကိုကြောင်းပြန်လာမလိုက်တော့လေဆိုတာသူတို့သိတယ်။လောကကိုမောက်လာဖို့ကျွန်တော်တို့ကိုပြန်ပြန်စင်တာဖြစ်တယ်။လောကကိုမောက်လာဖို့ကျွန်တော်တို့ကိုပြန်ရွှေ့လို့ထားတာဖြစ်တယ်။အသင်းတော်ဆိုတာလောကမှာရှိတဲ့အမှားတွေအားလုံးကိုအမှန်အနေနဲ့ပြန်ပြီးတော့မှပြောင်းလဲသိဖို့ကျွန်တော်တို့ကိုပြန်ပြီးခေါ်ရတာဖြစ်တယ်။လောကကမောက်ချင်လို့မောက်နိုင်တယ်လို့လာဖို့ကျွန်တော်တို့ကြောက်ရတာမဟုတ်ဘူး။ဒီနေ့ကျွန်တော်တို့ယုံကြည်သူတော်များများအဖြစ်နေတဲ့အခြေအနေကဘာလဲဆိုတော့လောကကိုမောက်နိုင်ရမယ်ဆိုတော့လောကသူ့ကိုတုံလို့တုံမောက်လို့မလုပ်တာခံရရတယ်။ယုံကြည်သူလူငယ်များတဲ့အတိုင်းပဲလောကကမောက်လို့မောက်တုံလို့တုံနိုင်လားဖြစ်နေတာသူမသိဘူး။မကြတဲ့မှာသူတို့ဘဝပြတ်တော့မယ်ဆိုတော့သူမသိဘူး။မရှိတဲ့ဒီဘဝမှာရှင်ကအားပေးခြင်းလူငယ်များကိုရှင်ကအားပေးခြင်းတင်ဟန်လောကကိုမောက်လာဖို့ဘုရားဖန်ဆင်းခြင်းခံရတယ်အာမင်။တင်ဟောလောကကိုအောင်မြင်ဖို့ဘုရားပန်ဆင်းတဲ့ခံတော်သူဖြစ်တယ်။မြေကြီးနဲ့မြေကြီးရာကိုအုပ်ဆိုးပြီးနိုင်ဖို့တဲ့ကိုဘုရားပန်ဆင်းတာဖြစ်တယ်။အဲ့ဒါတင်ရဲ့ပန်ဖို့ဖြစ်တယ်။တင်ရဲ့အရာရာကိုသင်သဘောပေါက်ပါ။လောကကလူတွေလုတ်တလို့လောကလူတွေကြားတယ်လို့သင်လိုက်ကြလို့မဟုတ်ဘူး။တင်ကိုဘုရားသခင်ကအနေဆုံးကနေအနေဆုံးကိုဆွဲ၊မ
တည်ထားမှာဖြစ်တယ်ဒီနေ့ကျွန်တော်နိုင်ငံသားကိုခဏခဏလာတဲ့ကောင်ကျွန်တော်သိထားမိတဲ့အရာကိုရှိအဲ့ဒါပါလဲဆိုတော့ကျွန်တော်မြန်မာတွေဘယ်လောက်ကြမ်းများကျွန်တော်အိမ်ထဲမှာဟိုကျွန်တော်အိမ်မှာဆိုမြန်မာတွေတို့တဲ့တိုင်းညံ့ညားတယ်နော်ဒီရတဲ့ဆို quasi ရလောက်ရှိတယ်ဆိုဆိုတော့ကတည်းကအဲ့ဒီဆယ်ရလောက်ရှိတဲ့ပတ်စံလေးကိုကျွန်တော်ဒီမှာယူလာပြီးတော့မှနောက်မှအများကြီးရှိရတော့ဆိုဒီမှာជីជីជីဆိုတော့နိဗ္ဗာန်ရဲ့ဆက်ကိုယူလာတယ်လို့မိတယ်အဲ့တော့ကျွန်တော်ကမြန်မာတွေကိုတူယူလာပြီးကျွန်တော်တော့တော့မရဘူးမြန်မာတွေအရောအများကြီးကျွန်တော်မှရှိရှိကျွန်တော်ဒီမှာယူလာပြီးတော့တော့မရဘူးကျွန်တော်ပါတော့လဲဆိုရင်ကျွန်တော်မန်နေဂျာတော့သွားမန်နေဂျာသွားပြီးတော့ကျွန်တော်ဒီမှာတုံးတဲ့ currency ဒီမှာတုံးတဲ့ငွေချင်းနဲ့ကျွန်တော်ပါတော့လဲဆိုရင်လဲလိုက်ရကျွန်တော်မြန်မာဒီမှာရှိတဲ့ပတ်စံကိုကျွန်တော်ဒီမှာတုံးလို့မရပေမဲ့မြန်မာဒီမှာရှိတဲ့ပတ်စံကိုကျွန်တော်ဒီမှာတုံးလို့ရတဲ့ပတ်စံနဲ့လဲလို့တော့ရတယ်။ဒီနေ့တင်ပြကြီးပေါ်မှာရှိနေတဲ့သင်မှာပိုင်ဆိုင်တဲ့အရာ၊သင်မှာပိုင်ဆိုင်တဲ့စုခြေစုသင်မှာပိုင်ဆိုင်တဲ့ပညာ၊သင်မှာပိုင်ဆိုင်တဲ့အစွမ်းသင်မှာပိုင်ဆိုင်တဲ့ပစ္စည်းဥစ္စာအားလုံးကိုကောင်းကင်ယူပါလို့ရတယ်။ကောင်းကင်ယူပါလို့ရတယ်။ဆရာတောက်ချမောင်းတုံးကအဲ့မှာသူရဲ့ပြည့်တဲ့ဘွဲကဘာလို့လဲဆိုတော့သူ့ရဲ့ဇာတ်ကိုစာပေးစာယူပြည့်တဲ့ဆိုတော့အဲ့ဆရာအရင်ရှိတာပြော့သူ့ရဲ့စာပေးစာယူပြည့်တဲ့ဆိုပြည့်တဲ့ဇာတ်ကိုအဲဆရာမကြီးပြောက်ကယူပြီးတော့အားထုတ်တယ်ပေါင်းတော့တော့မချင်တော့သူ့ဇာတ်ကိုယူပြီးအားထုတ်ရမှာဆိုပြီးတော့မချင်တော့ဘူးအဲ့ဒါနဲ့တော့ပြောင်းမှာအစီအစီတော့နေတော့ပြောတော့အဲ့ဆရာမကြားတော့သူ့ရဲ့မျိုးကဆရာကြီးကိုပြောတယ်အဲ့ဆရာကြီးပေါ်ပြီးတော့ပြအောင်မင်းရလဲကွာဒီဒီဘောင်းလို့ဒီဘောင်းဒီဘောင်းဟိုရာဘာဖြစ်လို့နေစပွဲကောင်းနေနိုင်ငံယူသွားလို့ရလို့ပါအဲ့ဒါသူပါပြောလို့ကျွန်တော်ပြန်လေးနေပြီးတက်ကြရဲလို့ပြောအဲ့လိုလူရတယ်ရှိတယ်ဆရာဒီကြမ်းကွာကျွန်တော်ဒီနေ့မြေကြီးပေါ်မှာရှိတဲ့အရာတွေဒီကောင်းကျွန်တော်ယူသွားလို့မရဒီမိုက်ကျွန်တော်ယူသွားလို့မရကျွန်တော်အဲ့ဒီမှာပတ်စံလေးဘယ်လောက်များများကျွန်တော်ကောင်းကင်ကိုယူသွားလို့မရဘူးတို့တော့ကောင်းကင်မှာတုံးလို့ရတဲ့အရာနဲ့ကျွန်တော်လဲလို့ရတယ်အဲ့ရရမရှိဒီနေ့တင်တဲ့ကျွန်တော်အဲ့ဒါကိုဘုရားရှင်ကဘောပေါက်စီစဉ်ဘုရားရှင်နိုင်ငံတော်ထဲမှာအတုံးဝင်တဲ့အရာတွေဘုရားရှင်နိုင်ငံတော်ထဲမှာသာရကာလတည်တဲ့အရာတွေဖြစ်နေကျွန်တော်တောင်းလဲပြလိုက်လို့ရတယ်ဒီနေ့တေခါရကာလမှာကျွန်တော်အသက်ရှင်တဲ့ကာမှာတေခါရကာလမှာကျွန်တော်ပိုင်ဆိုင်တဲ့အရာတွေတေခါရကာလမှာကျွန်တော်လုပ်သမျှအရာတွေကကောင်းနေမှာသာရတည်တဲ့အရာတွေဖြစ်အောင်ကျွန်တော်ရှင်းပြီးနှုတ်တယ်လို့ရှားတယ်အဲ့ဒါမျိုးစေ့ရဲ့နေရာမှာဖြစ်တယ်မျိုးစေ့ရဲ့နေရာမှာဖြစ်တယ်ရှင်ဘောလာကပြောဆို music ဆိုတာလေစိုက်တဲ့အချိန်မှာဂုံတေးပြတ်သွားတယ်။ထားမြောက်တဲ့အချိန်မှာအစွမ်းနဲ့ပြည့်စုံတယ်။ဂုံတေးနဲ့ပြည့်စုံတယ်။အဲ့ဒါဘာလို့ပြောလဲဆိုဘုရားသခင်ရဲ့အလိုတော်ထဲမှာစိုက်ပျိုးခြင်းကိုပြောတာဖြစ်တယ်။ဘုရားသခင်ရဲ့အလိုတော်ထဲမှာစိုက်ပျိုးခြင်းကိုပြောတာ။အဲ့တော့ဒီနေ့ဘုရားကကျွန်တော်တို့ music ကိုပြောတဲ့အခါမှာကျွန်တော်ရဲ့အချိန်ဒီ music ဖြစ်တယ်။ကျွန်တော်ရဲ့ငွေဒီ music ဖြစ်တယ်။ကျွန်တော်ရဲ့အစွမ်းဒီ music ဖြစ်တယ်။ကျွန်တော်ရဲ့ခွန်အားဒီ music ဖြစ်တယ်။လူပေါ်ဘုရားဖန်ဆင်းတဲ့ကအာရဏေအိမ်မှာနေရတဲ့ပန်းစင်းနဲ့ဘုရားကအာရဏေအိမ်ကလူတွေအများကြီးကိုကြိုင်ထဲမှာမဖန်ဆင်းနိုင်ဘူး။ဘာကြောင့်လဲဆိုရင်အာရဏေအိမ်ကအဲမှာသူဟာ music ကိုထည့်လိုက်လို့ဖြစ်တယ်။ music ကိုမထည့်ထားတဲ့သူကိုအချင်းတို့များပြားစွာငွေဖိုက်ကြလို့ဘုရားပြောလို့ရမှာမဟုတ်ဘူး။အဲ့တော့အာရဏေအိမ်ကထဲမှာရှိသမျှအစွမ်းတွေအားလုံးရှိသမျှအရာတွေအားလုံးကတိုးပွားပြီးပွားများနိုင်တဲ့စွမ်းရည်တက်ပြီးကိုဘုရားထည့်ထားပေးပြီးသားဖြစ်တယ်။ increase and multiply ဒီအချိန်မှာ increase and multiply တို့ပါလီပွားများစေနိုင်တဲ့စွမ်းရည်အပြည့်ပြားခဲ့တာ။အာမင်။ဒီရဲ့အချိန်ဟာ music ဖြစ်တယ်။တို့ပါလီပွားများစေနိုင်တဲ့စွမ်းရည်။ဒီရဲ့စွမ်းဟာ music ဖြစ်တယ်။တို့ပါလီပွားများစေနိုင်တဲ့စွမ်းရည်။ဒီရဲ့ငွေကြေးဟာ music ဖြစ်တယ်။တို့ပါလီပွားများစေနိုင်တဲ့စွမ်းရည်။ဒါပေမဲ့ဒီနေရာမှာဆက်နေတယ်ဆူနီယာရီဟာမျိုးစိတ်မှတော့ညာလေညီမမနဲ့ကမှစိုက်တဲ့အခါမှာဒီမပေါက်ဘူးအပြင်ပေါက်တဲ့အခါမှာလည်းအတိမတိဘူးအတိတိတဲ့အခါမှာလည်းအဲ့ဒီအတိကအရမ်းမရှိဘူးအဲ့ဒီအတိကလည်းဖြော်ရတာအကြံမရှိဘူးဒါကြောင့်မျိုးစိတ်မှတော့ညာလေညီမလို့ဖြစ်တယ်ဒီနေ့တင်းရဲ့မျိုးစိတ်ကိုဒီမှာစိုက်တယ်တင်းရဲ့အချိန်ကိုဒီမှာပေးနေတယ်ဘုရားကတချို့လူတွေကိုကလေးတော်မှမှအခြေအနေကိုရင်းနှီးမြှုပ်နှံမှုဘုရားသခင်ခွဲခံလာတယ်။တချို့လူတွေကိုငွေရေးချင်းရင်းမှရင်းနှီးမြှုပ်နှံမှုဘုရားသခင်ခွဲခံလာတယ်။တချို့တွေကိုအသိတော်လုပ်ငန်းမှရင်းနှီးမြှုပ်နှံမှုဘုရားသခင်ခွဲခံလာတယ်။တချို့လူတွေကိုစီးပွားရေးလုပ်ငန်းအဖြစ်ဘုရားသခင်နိုင်ငံတော်တောင်းဖို့ဘုရားသခင်ရင်းနှီးမြှုပ်နှံမှုမျိုးစိတွေပေးထားတယ်။ဒီနေ့ကျွန်တော်ရဲ့အခြေအနေတွေဟာ
ဘုရားသခင်ခွဲခန့်တဲ့နေရာမှာဘုရားသခင်စိုက်ခိုင်းတဲ့နေရာမှာဘုရားသခင်ချခိုင်းတဲ့မျိုးစေ့ကိုဘုရားသခင်ချခိုင်းတဲ့နေရာမှာချမြေတယ်ဘုရားသခင်ချခိုင်းတဲ့နေရာမှာမျိုးစေ့ခြင်းနဲ့ဣသရာကတော့ကျွန်တော်ဟာမြန်မာနိုင်ငံမှာပေါက်တဲ့အပင်တစ်ပင်ကိုကျွန်တော်အရင်စိုက်လုံးလို့ပါဆိုပြီးအမေရိကန်မှာလာစိုက်ပေါက်ချင်မှာပေါက်တာဘာကြောင့်လဲဆိုရင်မြန်မာနိုင်ငံမှာစိုက်လို့ရတဲ့အရာကမြန်မာနိုင်ငံရဲ့မြေနဲ့မြန်မာနိုင်ငံရဲ့ယာတိကူးနဲ့ပေါက်ပြီးမြန်မာနိုင်ငံမှာတော့အလဲပိုင်းမှာမြန်မာနိုင်ငံအလဲပိုင်းမှာစိုက်တဲ့အရာကိုမြန်မာနိုင်ငံအောက်ပိုင်းမှာစိုက်ပြီးရချင်မှာရတယ်ရရင်လည်းရတာမှမကြည့်ရဘူးစွန့်ရည်ကမပြည့်ရဘူးတောင်ပေါ်မှာစိုက်လို့ရတဲ့အရာကမြေပြတ်မှာစိုက်လို့မရဘူးဒီနေ့တင့်ကိုပြားရရင်ဘယ်နေရာမှာစိုက်ပြိုးစီချင်လဲဆိုတာသိပါတဲ့အခြေကိုဒီမှာစိုက်ပြိုးနေတယ်ဒီနေ့စိုက်ပြီးတော့မှမနေ့ကမှနောင်တရတဲ့မျိုးစေ့မျိုးနောင်တရတဲ့စိုက်ပြိုးခြင်းမျိုးကိုဒီမှာလုပ်ပါတဲ့အခြေကိုဒီမှာမပေးနေတယ်ဒီနေ့တင်စိုက်ပြိုးရတဲ့မနေ့ကရေးနေရမယ့်အရာဆောင်ဖို့ပေါ့အဲ့တော့ကလာပြီးတဲ့မှာဒီလိုပြောတယ်ကျွန်တော်ကလည်းယေရှုခရစ်ပြိုင်ဆိုပြီးပါလွဲမြူကြတယ်ဘုရားသခင်ဒီမချိမဲ့ရဲ့ပြုခြင်းကိုခါတော်မူလူဒီမျိုးစေ့ခြင်းဒီတိုင်အတိအနံကိုအတိအနံကိုရှင်းရလင်းဇာတိပဂတိ၌မျိုးစေ့ခြင်းတို့သည်ဇာတိပဂတိ၌ပုတ်ကဲ့ခြင်းအတိအနံကိုရှင်းရလင်းဝိညာဉ်ပဂတိ၌မျိုးစေ့ခြင်းတို့သည်ဝိညာဉ်ပဂတိ၌သာဝရအသက်ရှင်ခြင်းအတိအနံကိုရှင်းရလင်းကျွန်တော်အတည့်ပြန်ဆိုင်ပြီးမလာကားပြီးစားကြလို့ရကျွန်တော်ဟာယုံမနေသေးပြန်ဆိုင်ပြီးတော့မှခရင်ပြီးစားကြလို့ရကျွန်တော်ဟာဇာတိကိုဆိုင်ပြီးဝိညာဉ်ရဲ့အကျိုးကိုခံစားကြလို့မရဘူးကျွန်တော်ဟာသင်္ခါရစိတ်ထားနဲ့ညီကြီးစိတ်ထားနဲ့ဆိုင်ပြီးတော့မှကောင်းကင်အကျိုးကိုကျွန်တော်ခံစားကြလို့ရဒီနေ့တင်ဘယ်လိုဆိုင်လဲဘယ်နေရာမှာဘာကိုဘယ်လိုဆိုင်လဲအဲ့တော့ဒီနေ့ဒါဝိဒ်ကဘာသာရှိပါနဲ့မားလိုက်တဲ့အခါမှာသူဟာမျိုးစေ့ကိုဆက်ဘာသာရှိပါနဲ့မားလိုက်အဲ့တော့မျိုးစေ့ဆိုတာကျွန်တော်တို့သိရမှာကရှားလိုက်တဲ့အခါမှာပြန်ပေါက်လာရင်အသီးသီးနဲ့ပုံစံမျိုးရှိဘူးတိတိလေးပဲနည်းနည်းလေးပဲဘာလို့ပြန်ပေါက်လာရင်သူဟာပိုးပွားပြီးပွားများတဲ့ဆွေးရည်တက်ပြီးတည်းမရှိဘူးဒါကြောင့်သင်ပါလေဆိုက်ဆိုက်ဆိုက်တဲ့အခါမှာပိုးပွားပြီးပွားများလာတယ်ဇာတိနဲ့ဆိုင်ဆိုင်ဝိညာဉ်နဲ့ဆိုင်ဆိုင်ဇာတိနဲ့ဆိုင်ရင်ဇာတိရာတိုးပွားပြီးပွားများခြင်းကိုသင်ချိန်ပြရတယ်ဝိညာဉ်ကိုဆိုင်ရင်ဝိညာဉ်ရာတိုးပွားပြီးပွားများခြင်းကိုသင်ချိန်ပြရတယ်ဘဝကဘာတရှိတာနဲ့မှာပြီးတော့မှာသူ့ရဲ့ယောက်ျားဦးရီယာကိုတတ်လိုက်တဲ့အခါသူ့သားအဖေရှင်ကသူ့မယား၁၀ယောက်ကိုပြန်ပြမလာဘူးသူ့ကိုသူ့သားအရင်ကောက်ကောက်ကလိုက်တက်တာကိုသူခင်ရသူ့ဆိုင်တဲ့ music ကိုကျေးဇူးတခါလေးကြာရင်ကျွန်တော်တို့အာစိုက်တဲ့တိုင်းရရဲဆိုတာလေပြင်ရှင်ဟောင်းပါလေပြင်ရှင်တက်မှာမရှိဘူးစိုက်တိုင်းစိုက်တဲ့တိုင်းရရဲဆိုတာထာဝရမြင်ရမှာဖြစ်ကျေးဇူးတော်ကလည်းမှာတင့်ကိုဘုရားသခင်လုပ်ပေးတဲ့အမှုကပါလေဆိုရင်တင့်ကိုစာတိပဂတိမျိုးစေ့ကိုမစိုက်နိုင်အောင်တင့်ရဲ့လူဟောင်းကိုတောက်လိုက်တာဖြစ်တယ်တင့်ဟာဝိညာဉ်ပဂတိမျိုးစေ့ကိုပဲစိုက်တတ်တော်သူဖြစ်အောင်ဘုရားရဲ့ကျေးဇူးတော်ကလုပ်ပေးတာဖြစ်တယ်ဖြောင့်မတ်ခြင်းမျိုးစေ့ကိုစိုက်တတ်အောင်ဘုရားသခင်ကလုပ်ပေးတာဖြစ်တယ်အဲ့ဒါကျေးဇူးတော်ရဲ့သဘောဖြစ်တယ်အကယ်၍နာသင်ဟာဇာတိကိုတတ်ဆိုင်နေတဲ့ဆိုရင်ကျေးဇူးတော်ကလည်းထဲမှာတင်းစစ်လေးတော့ရင်တင်းဆုံးပြစီမှာကျေးဇူးတော်ထဲမှာဆိုပြီးတော့မှာတင်းကအရက်တော့ရင်တင့်တယ်တက်မှာပဲတတ်ဆိုင်နေတဲ့ကြီးရပါဆိုတော့ကျွန်တော်တို့ဒီနေ့ဘာဆိုင်နေလဲဘလို့ဆိုင်နေလဲဘယ်မှာဆိုင်နေလဲဘလို့နှလုံးသားနဲ့ဆိုင်နေလဲဆိုတော့ကျွန်တော်ကြည့်ရအောင်အဲ့တော့ကျမ်းစာထဲမှာမဿဲ6မှာနော်မင်္ဂလာတရားတော့ကျမယေရှုပြောတဲ့အရာလေးကိုကျွန်တော်တစ်ချက်ပဲကြည့်အောင်မဿဲ9မဿဲ9ကိုကျွန်တော်ဖတ်ရအောင်မဿဲ9အငယ်7တင်းတို့ဒီကိုနိုင်သူတစ်ပါးပြုစီလို့သူများအတိုင်းသူတစ်ပါးနိုင်ပြုကြတော့ဤပြညာကပြညာကြီးချတဲ့အနာဂတ်ကြီးချလို့ဤအချုပ်ချပဲကျွန်တော်အဲ့ဒါကိုစာပြီးတော့မျိုးစေ့နဲ့ပတ်သက်ပြီးစဉ်းစားရအောင်ဘုရားကကျွန်တော်ကိုဒါကိုပေါ်ပြဘုရားတော်နဲ့အတိတ်ကမင်းစီကိုရောက်လာတဲ့ရလဒ်တဲ့အားလုံးကမင်းဆိုင်ခြင်းအဖြစ်နဲ့ပြန်ရောက်လာမယ့်အတိတ်ဖြစ်တယ်။ဆိုတော့မင်းဆိုင်တဲ့မျိုးစေ့ကမင်းစီကိုပြန်ပြီးတော့ခြေကင်းနေတယ်ရောက်လာတယ်။အတိတ်ကပါလဲဆိုရင်တင်သူများကိုအတင်းပြောရင်တင့်ကိုသူများကညံ့ညတင်းပြောတာသင်ခံရလိမ့်မယ်။တင်သူများကိုချီတော့ရင်ညားတော်သူကတင့်ကိုချီတော့မှာသင်ခံရလိမ့်မယ်။
တင်သူများကိုခွင့်မလို့ရနားတော်သူရခွင့်မလို့ရှိတင်ခံရတယ်တင်သူများကိုမေတ္တာပြနားစားတော်သူရမေတ္တာပြခြင်းကိုတင်ပြခံရမယ်လို့ပြောတယ်ဒီနေ့ကျွန်တော်ကသူများကိုတော့ကျွန်တော်အတင်းပြောတတ်ကြတယ်ကိုယ့်ကိုအတင်းပြောရင်ကြိုက်တာတော့အဲ့လိုညီနာကြီးခြိုက်မကောင်းဘူးလားအတင်းလည်းကအတင်းပြောငါလည်းနေ့တင်ပြောမယ်အဲ့လိုစိတ်မဆိုးကြီးစိတ်မဆိုးကြီးဟာအဲ့တော့မျိုးစိတိုင်းတော့မယ်ဆိုရင်တင်ပါချက်ကိုသူများကိုရိုက်လိုက်ပြီဆိုရင်သူများလေးနှစ်ချက်လောက်ရိုက်မှာအဲ့ဒါသူများကိုစိတ်ထဲကနေတင်ချီနှောင်ထားပြီဆိုရင်လူပေါင်းများတော့အဲ့ကိုချီနှောင်တာကိုသင်ခံရလိမ့်မယ်ဒါမျိုးစိရဲ့ညံ့မှာဖြစ်တယ်ကိုနိုင်သူတပါပြုစီလို့ဒီတိုင်းသူတပါနဲ့ပြုပါလို့ပြောတဲ့အခါမှာသူများကိုတင်တင်ပြောနေဆိုတော့နောက်လည်းတင်ပြောကြပါဟဲ့ဆိုပြီးတော့ပြောနေတာလည်းသူပဲငါတင်ပြောတာကိုကြားတယ်ဒါကြောင့်ငါတင်ပြောတဲ့မျိုးစိကိုစိုက်နေတာငါကတင်နေတာပြောချလားသူများကိုတင်မောင်းရင်တင့်ကိုပြန်မောင်းတာကိုသင်ခရသူတော်ကိုချစ်ချစ်မြတ်တာမျိုးစေ့ကိုသင်စားရတယ်။အဲဒါချစ်ချစ်မြတ်တာကိုပြန်ပြီးရှင်းပြရမှာဖြစ်တယ်။ဒါပေမဲ့တခါလေကျရင်ကျွန်တော်တို့မျိုးစေ့ချဲတဲ့အချိန်မှာတခါလေချိုးရဲချင်းကိုခံရတဲ့အခြေအနေရောရှိပါတယ်။အဲဒါကြောင့်စားစားကပြောတယ်နေရင်ကြာလျက်မျိုးစေ့ချဲတော့သူကဝမ်းမြောက်ခြင်းနဲ့ရိတ်ပြရမယ်။သူတော်ကိုချီးရတာမလွယ်ပါဘူး။အဲဒါ sacrifice ဖြစ်တယ်။ဒီတော့ကိုယ်ရတာမလွယ်ပါဘူး။အဲဒါ sacrifice ဖြစ်တယ်။အဲ့ဒါမြေကြီးချရတဲ့အခြေအနေကိုဖြတ်တန်းရတဲ့ကာလဖြစ်အောင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီမျိုးစေ့ကျဲတဲ့အချိန်မှာခက်ခဲတဲ့တည်းများတည်ရှိတည်တဲ့အခါမှာဝမ်းမြောက်ခြင်းနဲ့ဟာလေလုယာလို့ဟောပြီးတည်ရင်းနေရမှာဖြစ်တယ်။အာမင်။ဒီနေ့ဒီမှာဆိုင်တယ်။တည့်ရဲ့ဘေးနားကညီကိုနဲ့တည်ဆက်ဆံတဲ့အခါမှာဒီမှာကိုစိတ်ပြူနေတယ်။ဒီမှာကိုဆိုင်တယ်။အဲ့တော့လူကမှာရှင်မတဲ့မှာပြောတာပုံပြောမှာပြီးကြတဲ့အရာကိုလူကမှာဒီလိုပြောတယ်။ကျွန်တော်ကတော့ငန်းကြီး6အငယ်38သူတို့ဘာကြီးအမှု၌စစ်ကြောဆုံးဖြတ်ခြင်းကိုမပြုကြနဲ့မပြုရင်တင်တို့ဒီစစ်ကြောဆုံးဖြတ်ခြင်းနဲ့ကင်းလို့ကြလိမ့်မည်သူတို့ဘာကိုအပြစ်မစီရင်ကြနဲ့မစီရင်ရင်တင်တို့ဒီအပြစ်စီရင်ခြင်းနဲ့ကင်းလို့ကြလိမ့်မည်သူအပြစ်ကိုလွတ်လျော့လွတ်လင်ကိုပြင်းလွတ်လိမ့်မည်သူတို့ဘာအားပေးကြတော့ပေးရင်သူတို့ဘာဒီတင်တို့အားပေးကြလိမ့်မည်အမှန်ချင်းယုံညမကတိုင်နဲ့လေလုံးလေရှန်ရဲ့ရှိရှိနဲ့တင်လို့ရှိပေမယ့်ပေးကြလိမ့်မယ်အကြောင်းကအချင်းချင်းဒီပမာဏနဲ့တင်လို့ဒီပွားပြီးပမာဏအတိုင်းအဲ့တော့မျိုးစင်းနဲ့ရေပင်ခြင်းရဲ့နေရာမှာဖြစ်တယ်ကျွန်တော်ကဒီတာကိုဖတ်လို့ရှိရင်အများအားပတ်စံတယ်ပဲတွေ့ပြီးဖတ်လို့ရှိတယ်အခါကြီးကျွန်တော်တို့လူတွေဘာကြောင့်မုန်းနေလဲကျွန်တော်မသိဘူးဘာကြောင့်ကျွန်တော်တို့မုန်းနေခြင်းမျိုးစင်းကိုကျွန်တော်စိုက်ထားလို့ဖြစ်တယ်လူတွေဘာကြောင့်ကျွန်တော်တို့ကိုချီနှောင်ခြင်းကိုကျွန်တော်တို့ခံနေရကျွန်တော်မသိဘူးကျွန်တော်အရင်ချီနှောင်ထားလို့ဖြစ်တယ်အမှန်ချေုံညမကတဲ့ရရှာလေသူတော်ကိုချစ်ချင်းမြတ်တာအကြောင်းချစ်ချင်းမြတ်တာအကြောင်းတတ်တည်ခံတဲ့သူချစ်ချင်းမြတ်တာပြတဲ့သူသူတော်ကိုကွလို့ချင်းနဲ့ဆက်ဆံတဲ့သူကပြန်ပြီးတော့မှကွလို့ချင်းရဲ့အကျိုးကွလို့ချင်းရဲ့ရလဒ်ကွလို့ချင်းရဲ့ကောင်းကြီးကိုအမှန်ချေုံမြောက်ကတိတ်ရရှာလေပြည့်ရဲ့သူတို့ကဒါများရင်မိရမှာဖြစ်တယ်များရင်မိရမှာဖြစ်တယ်ဒီနေ့ကျွန်တော်ရဲ့အသင်းတော်တိုင်းမှာမျိုးစိမိယာမကိုကျွန်တော်တို့ရဲ့ဇာတိပဂတိသဘောကိုစုပ်ပြီးတော့မှဝိညာဉ်ပဂတိသဘောနဲ့ကျွန်တော်တို့စိုက်မယ်ဆိုရင်အသိတော့မအောင်မြင်မယ်မနေပါဘူး။တရားကိုတရားအားလုံးဖြစ်နေကြမှာဖြစ်တယ်။ကျွန်တော်ကလည်းမပြောရဲကောင်းကြီးသူမကိုကောင်းကြီးပေးပါအဲ့ကောင်းကြီးပေးအဲ့ကောင်းချက်သူနဲ့မတန်ရင်ကိုစီကိုပြန်လာမယ်။စောက်ပွားပြီးပြန်လာမယ်လို့ကျမ်းစာကပြောတယ်။ဒါဆိုရင်တင်ချစ်တဲ့သူနဲ့တင့်ကိုချစ်မရတဲ့သူတင်းကိုပြဿနာဆက်တဲ့သူကိုပို့ဆောင်ပေးတဲ့နေမို့လားတင်းကြီးရတဲ့သူကိုဆူတောင်းပေးတာတဲ့တင်းကြီးပြတဲ့သူကိုဆူတောင်းနေသူနဲ့မတည်းအစ်စီကိုကောင်းကြီးစားပါပြီးပြန်လာပါလေကောင်းလားကျွန်တော်ကကျွန်တော်ကြီးပြတဲ့သူဆိုရင်ဆူတောင်းပေးတော့သူမျက်နှာပေါ်လာရင်ယေရှုနာမနဲ့ပြီအချွေးချွေးယူပြီးတာမပေးတဲ့သူဆိုရင်ဆူတောင်းပေးအဲသူကကောင်းကြီးကောင်းကြီးကောင်းကြီးမခံနိုင်ဘူးပေါ့ဘာခံနိုင်ဘူးလဲပို့တော်ဆူတောင်းပေးတယ်မဟုတ်လားဒီမှာကလည်းကုလထင်းလေးလေးတင်စုတောင်းပေးတယ်လေ။အဲ့ဒီလိုကိုတင်စုတောင်းပေးလာတဲ့အခါမှာတင်းစီကိုကောင်းကြီးကစပါပြီးပြန်လာမှာ။တင်စုတောင်းပေးစုတောင်းပေးနဲ့တင်ဟာပြုတ်နိုင်ရလေ။စုတောင်းပေးစုတောင်းပေးနဲ့တင်ချနိုင်ရလေ။စုတောင်းပေးစုတောင်းပေးနဲ့သူ့ကိုတင်ပြန်ပြီးမေတ္တာပြနိုင်ရလေ။အဲ့ဒါပြန်ပြီးတင်စိတ်တင်ရတဲ့အကျိုး။ဟာလေလုယ။ဒီနေ့အသင်းတော်ကိုဘုရားကြီးကအဲ့လိုဖြစ်စေချင်တာ။ဝိညာဉ်ပရိကိုစိုက်ပြီးတော့မှထာဝရအသက်ရှင်ရဲ့အပြီးနိုင်ကိုရိတ်စေချင်တာ။ဒီနေ့ကျွန်တော်ရဲ့အတ္တကမှဘာလို့စိုက်ပျိုးနေလဲကျွန်တော်စိုက်ပျိုးတဲ့အရာတိုင်းဒီကျွန်တော်စီကိုပွားများပြီးတိုးပွားခြင်းနဲ့ပြန်လာမယ်ဆိုတော့ဒီပြုပါကျွန်တော်ကောင်းကြီးပင်ကောင်ကိုမျောလင့်နေတယ်ညီသက်ချင်းကိုမျောလင့်နေတယ်ဝမ်းမြောက်ချင်းကိုမျောလင့်နေတယ်ဆိုရင်ဒီနေ့ကျွန်တော်ရဲ့အတ္တကို
မျက်ရည်ကြားနဲ့စိုက်ပျိုးခြင်းနဲ့ကျွန်တော်စိုက်ပျိုးရအောင်သူများကိုချစ်ရတာဘယ်လိုပါဘူးဒါဆိုရင်ယေရှုကကျွန်တော်တို့ချစ်ရတာဘယ်လိုယေရှုကကျွန်တော်တို့ချစ်ရတာအသေးခံရတာယေရှုကကျွန်တော်တို့ချစ်ရတာသဘွေးနဲ့တွေးခံရတာယေရှုကကျွန်တော်တို့ချစ်ရတာတန်နဲ့အရိုက်ခံရတာယေရှုကကျွန်တော်တို့ချစ်ရတာသူကားရင်ခံရဘယ်လိုပါဘူးအဲ့မဲ့သူချစ်တယ်ဘယ်မဲ့သူချစ်တယ်ラメトクロケラメトケゲだから苗場のとう苗へ血血だをイエス君に感じやアーメン君らも知らんもれ君らも飲みやらもれ君らの信じてもも欲くルニアも血ぽと血しゃ倒やもれば老人と漂ったみたいなイエス君らも血ぽだ君らは君らの滅でま血しゃ倒れちゃみろばじゃも君は血血だ血血ချစ်ချင်းနေတာရှင်ဖြစ်တဲ့ဘုရားကကျွန်တော်ချစ်ဆရာကောင်းမှချစ်ခဲ့ဆိုရင် तू ဟာချစ်ချင်းနေတာဘုရားမဟုတ်ဘူးကျွန်တော်ချစ်ဆရာကောင်းလို့ရှင်လူများကိုတင်ချစ်ဖို့ဆိုရင်ဦးရဲ့ကောင်းမှဆို तू ဟာချစ်ဆရာမကောင်းဘူးတော့လို့နေတယ်ချစ်ဆရာကောင်းတဲ့သူကိုချစ်ရတာဘာများခက်လို့လဲဘာများအဖို့ကပေးနေရလို့ကျွန်တော်သမီးကိုကျွန်တော်ချစ်ရတာအင်းအင်းအင်းဆိုညစ်ပြီးချစ်ရမှာမဟုတ်လားမသမီးကိုမချစ်ဘူးဘာပုံတွေချစ်ပြီးပါဆိုချစ်တယ်လို့ချစ်ဆရာလို့ဘူးအဲ့ဒီကျွန်တော်ချိန်မရတဲ့သူကိုပြေးပြီဆိုတော့ကျွန်တော်တဲမှာဖခင်ရဲ့မြစ်တာအလုံးလုံးကိုလုပ်နေပြီ။ဒီတော့ဖခင်ကကျွန်တော်တဲကအလုံးလုံးပေးဖို့လုပ်နေပါတော့လေ။ကျွန်တော်သူ့ကိုကျွန်တော်အစွမ်းနဲ့ကျွန်တော်မချနိုင်တော့ဘူး။ကိုရောတော့ပါကျွန်တော်ချစ်ချင်းမြစ်တာမျိုးစေ့ကိုဆက်ချင်တယ်။အသင်းတော်တဲမှာအဲ့ဒီလိုမျိုးစေ့ကျဲတဲ့သူများလာပြီဆိုရင်မိတ်ဆွေအသင်းတော်တဲကနေလူတွေဟာကုန်းနဲ့ကော်ထော့ကုန်း။အသင်းတော်တဲမှာ unity ကိုအသင်းလုံး unity ဆံမလို့တော့ဘူး။ချစ်ချစ်တဲ့ဘုရားချစ်ချစ်တဲ့မျိုးစုကိုဆက်ကြ။ခွင့်လို့ချင်းမျိုးစုကိုဆိုင်ပါ။တနာချင်းမျိုးစုကိုဆိုင်ပါ။ဂယုနာပြချင်းမျိုးစုကိုဆိုင်ပါ။တိတ်ကိုယ်တော့ချစ်ချစ်တော့ပြတ်တော့ပြန်ပါမယ်။ငါရှိရင်နေအောင်ပြန်ရှိရမယ်လို့ဘလောက်ပြောပြောပြန်ရှိမှာမဟုတ်ဘူး။ကိုကမြစ်တာပြလေသူကဘာလာလို့မသိ။ဘာလာလို့ကားရီကားရီမြေလို့ဒါလေးလာလို့မသိ။ပြန်စီခူးလို့ရှိရမယ်။ဒါမျိုးလား။သူလုံးဝိညာဉ်လူတင်ဟာဝိညာဉ်လူဖြစ်ရင်တင်ရလို့ကဝိညာဉ်ဝိညာဉ်လူတော့ပါမှာတင်ကိုချီတော်တဲ့လူကသူလုံးနဲ့သူချီတော်လိမ့်မယ်ခွင့်လို့ရမယ်လို့ကတင်လို့ဖြစ်တယ်ကျွန်တော်တို့ဆိုတာကဆိုတာပဲယေရှုကကျွန်တော်ကိုချီတော်လားချီတော်ပဲကျွန်တော်တို့ကမထိုက်ကြတာမထိုက်ကြတာပဲကဲတဲ့လူကယေရှုလို့ပါပဲအဲ့ဒီကဲတဲ့ယေရှုကိုကျွန်တော်လက်ခံလိုက်တဲ့အခါအဲ့ဒီချီချင်းကိုကျွန်တော်လက်ခံလိုက်တဲ့အခါအဲ့ဒီခွင့်လို့ချင်းကိုကျွန်တော်လက်ခံလိုက်တဲ့အခါကျွန်တော်ဟာဘုရားကံမှာချစ်ချင်းမြတ်တယ်သူဘာကိုပြန်ပြီးချစ်တယ်ကိုကြွေးချင်တဲ့ခံရလို့ဖြစ်တယ်ဒီနေ့ဒီမှာမျိုးစိတ်ဆိုင်တင်းတင်းဟာမျိုးစိတ်ဆိုင်ဖို့ဘယ်ပြေးခံရတော့ဖြစ်လို့တင်းကိုယ်တိုင်ကလည်းမျိုးစိတ်ဖြစ်တယ်တင်းကိုယ်တိုင်ကလည်းမျိုးစိတ်ဖြစ်တယ်ယေရှုခရစ်တော်ဘာရဲ့အာဗြဟံရဲ့အမျိုးနဲ့အင်္ဂလိပ်စကား seed လို့ခေါ်တယ် seed of Abraham သူကဒီချီပေါ်ရောက်လာတဲ့အခါမှာများစွာသောမျိုးတော်မှာတာဝန်ဖြစ်ဖို့တီလိုတော့သူတို့မှာအူပြီးဖြစ်ဖို့ဗျာဒိကမျိုးစေ့နေတဲ့မြေကြီးပေါ်ထွက်လာတာဖြစ်တယ်။သူကမျိုးစေ့နေတဲ့သူ့ပေါ်သူအပြတ်ခံရတဲ့အခါမှာပြန်ပြီးရှင်ပြန်ထမ်းရောက်တဲ့အခါမှာဘုံနဲ့ရှင်ပြန်ထမ်းရောက်တယ်။သူနဲ့လူပေါင်းများစွာကိုရှင်ပြန်ထမ်းရောက်ဖို့ဗျာကသူ့ကိုမျိုးစေ့နေတဲ့ချစ်လိုက်တဲ့အခါမှာဒီနေ့လူပေါင်းများစွာဟာသူ့အဖြစ်အသက်ရှင်နေတဲ့ရှင်ပြန်ထမ်းရောက်ခြင်းဂျေဇုကိုခံရတယ်။ဒီနေ့ကျွန်တော်တို့ကောင်းပြီကိုလူပေါင်းများစွာရောက်လာတဲ့အကျိုးဂျေဇုကတရားလာလဲဆိုယေရှုဆိုတဲ့မျိုးစေ့ကဖြစ်တယ်။ယေရှုကသူ့ကိုသူဆိုင်တယ်သူ့ကိုသူအပြက်ခံလိုက်တာဒါကြောင့်ကျွန်တော်ကဘုံကိုခံစားရတဲ့ခွင့်ရှိတာအဲ့ဒီလိုပဲအာဗြဟံရဲ့ယောဆေဖနဲ့ယေရှုခရစ်တော်နဲ့ဆက်ဆံတဲ့ကျွန်တော်တို့အားလုံးကလည်းနောက်တစ်ပတ်မှာပြန်ဖြစ်လာလဲဆိုရင်အာဗြဟံရဲ့ယောဆေပြန်ဖြစ်လာကျွန်တော်အားလုံးကယောဆေဖြစ်တယ်ကျွန်တော်ရဲ့အသက်တာကိုဒီနေ့ဘယ်မြေမှာဆိုင်လဲယောသက်ကကျွန်တော်ယောသက်ရဲ့အချိန်ကျွန်တော်အားလုံးသိပါတယ်ဒီဖြစ်ချက်ကိုကျွန်တော်အားလုံးသိပြီလားသူဟာဘယ်တော့မှသူကြုံရတဲ့ခြေတွေကိုသူကြုံရတယ်လို့သူကြုံရလိမ့်မယ်လို့သူမသိခဲ့ဘူး။ဘုရားကသူ့ပြန်ချီးမတဲ့အကြံစီရှိရဆိုတော့သူသိတယ်။ဒါပေမဲ့ဘလို့လဲသူမသိဘူး။ဒီအကြံစီဘလို့ဖြစ်လာလဲသူမသိဘူး။ဒါပေမဲ့ဘုရားကသူ့ကိုခေါ်သွားတဲ့လမ်းကြောင်းဟာသူ့ကိုဘုရားကခေါ်ရက်ပြီးစိုက်ပျိုးတဲ့အခြေအနေဖြစ်တယ်။သူမျိုးစစ်ဖြစ်ရမှာတတ်တာဘူး။ယောသမျိုးစစ်ဖြစ်ရမှာတတ်တာ။ယောသဟာဣသရေလလူတွေခွန်းနဲ့ဆယ်လောက်ပဲရှိတဲ့အချိန်မှာအဲဒီလူကြီးကိုရောက်သွားတာဖြစ်တယ်။အဲဒီအချိန်မှာမြေပြင်လုံးမှာအစာနာမှုခေါ်ပါခြင်းဖြစ်တယ်။
တစ္ဆာနမောခေါမကြီးဆိုတာနိုင်ငံလိုက်ပစ္စည်းပေါင်းနေတဲ့အရာဖြစ်တယ်။ လူခုနဲ့ဆက်လို့ဆိုတာဘာမှမရှိဘူး။တောက်ကျက်သွားနေတယ်။ဒါတော့ယောသကသူ့ဘယင်ဖြစ်ပြရကမှာသူ့ကိုယ်ကိုပြောတဲ့စကားတင်တို့ရောင်းလိုက်လို့ကျွန်တော်ပြင်ရရောက်လာလို့။ဒီအစ်ကိုကတင်တို့ကျွန်တော်တို့ကိုကြံကျွေးရစေကိုပြားခဲ့တာကျွန်တော်ကိုတင်တို့ရှေ့ကနေစေလို့။အဲ့ဒီကကျွန်တော်ဟာမျိုးစေ့ပဲ။ကျွန်တော်အပြင်လူပေါင်းများစွာနဲ့ချိုးကန်စားရဖို့၊ပွားများပွားဖို့၊တိုးပွားပွားဖို့ကျွန်တော်ကိ
့မျိုးစေ့ကတော့အပြက်ခံတာမလွယ်ပါဘူးလူ90လောက်နဲ့အဲဘုမှုပြည်ကိုဝင်လာတဲ့ဣတရေလလူမျိုးပြန်ဖတ်တဲ့အခါမှာတန်းနေချင်တယ်တန်းနေချင်ဘာကြောင့်လဲအဲ့ဒီကောင်းတဲ့ဈေးကဘယ်ဟာလာဣတရေလလူမျိုးတွေကအဲ့လားတားတော့တာအောင်လို့မဟုတ်ဘူးတကယ်တော့ရောသက်ကသူ့ကိုယ်သူမျိုးစေ့အဖြစ်ခံရုံဖြစ်တယ်သူကတော့ပြက်ခံရလို့ဖြစ်တယ်။သူဟာပြင်းတဲ့ဆောက်ခံရလို့ဖြစ်တယ်။သူဟာအဲ့ဒါကြုံဖြစ်တဲ့အယောင်ဆောက်ခံရလို့ဖြစ်တယ်။သူဟာအဲ့ဒါကြုံဖြစ်တဲ့ရောက်ခံပြီးထောင်ချခံရရတယ်။ဒီရဲအဲမှာသူကဘုရားရဲ့အလိုတော်ထဲမှာသူတက်ရှိတယ်။သူအယောင်ဆောက်ခံလဲဘုရားရှင်ဘယ်လိုလုပ်တာလဲလို့သူပြောဘူး။သူကြုံဖြစ်သွားလဲဘုရားရှင်ဘယ်လိုလုပ်တာလဲလို့သူပြောဘူး။သူသိတယ်ဘုရားရှင်ကသူ့ကိုယူပါရောင်းပေးထားတဲ့အတိုင်းအနေကြရင်ဘုရားရှင်ကကြီးတော်ကောင်းမှုကိုသူ့နဲ့ပြုမယ်ဆိုတော့သူစိတ်ချတယ်။သူမှပြဘုရားရှင်ကကြီးမားတယ်ပွားများခြင်းကိုလုပ်လေဆိုတာဒီပြီ။ဒါကြောင့်ဘလို့အခြေအနေမှာလည်းဖြစ်ဖြစ်ဘုရားရဲ့အချင်းစီဒီဖြစ်လေဆိုတာဒီပြီ။ကျွန်တော်ဘုရားသခင်စိုက်ခိုင်းတဲ့ဝိညာဉ်ပရိမျိုးစေ့ကိုစိုက်ရတယ်ဘယ်လိုလဲ။ဘယ်လိုပါ့မလဲ။ကျွန်တော်ဇာတိကိုကျွန်တော်တို့က sacrifice လုပ်ရတာဖြစ်တယ်။ကျွန်တော်ဖြစ်စေတဲ့ဆန္ဒတွေကိုကျွန်တော်လောကတိုင်းမှာစိုက်ရတာဖြစ်တယ်။ကျွန်တော်လောကတိုင်းကိုကျွန်တော်ထားပြီးမိမိကိုယ်ကိုညှင်းနိုင်ရတာဖြစ်တယ်။ဒါပေမဲ့တနေ့ကျရင်တင်လုပ်နေတဲ့အလုပ်တွေအားလုံးကထာဝရကာလမှာအကျိုးကိုထာဝရခံစားရမယ့်အရာဆိုတဲ့ဘောပေါ့။ထာဝရကလည်းတေနာမှာဆုံးဆုံးသွားမဲ့အရာတွေနဲ့ပြည့်ရှိပုံလေးကျွန်တော်ကကျွန်တော်အမေရိကန်နိုင်ငံကိုတော့လာခြင်းလေဒါပေမဲ့ကျွန်တော်ကမြန်မာပြည်မှာကျွန်တော်ပတ်စံတွေအကုန်ကျွန်တော်တုံးလိုက်တယ်ဆိုရင်ကျွန်တော်ကဒီကိုလဲစရာပတ်စံမရှိတော့ဘူးဆိုရင်ဒီကိုကျွန်တော်ဘယ်လိုပတ်စံရှိမှာလဲကျွန်တော်ကဆရာကျွန်တော်တို့ဒီကိုလူတွေပြီးမှဘာမှမပြောဘူးကျွန်တော်ကအမေရိကန်နိုင်ငံမှာကျွန်တော်ဒီမှာဒီကပတ်စံကိုတုံးချင်နေဆိုရင်အမေရိကန်ပတ်စံနဲ့ကျွန်တော်လဲရမှာဖြစ်တယ်။ဒီနေ့တည်းကထာဝရကာလမှာတင့်မှာနေကြီးပေါ်မှာရှိနေခဲ့တဲ့အချိန်ကာလတွေအားလုံးရဲ့အချိုးကိုသင်ပြန်ခန်းစားစေခြင်းနဲ့ဆိုရင်တင့်နေကြီးပေါ်မှာတင့်ရဲ့အချိန်တင့်ရဲ့အစွမ်းတင့်ရဲ့ပညာတင့်ရဲ့ခွန်အားတင့်ရဲ့အစွမ်းကိုဘုရားရဲ့အလိုတော်ထဲမှာရင်းပြီးပြုတ်နေတယ်။ဒါကြောင့်ကျွန်တော်တို့ကပြောနေတိုင်းပြောသူ့ကိုဘုရားအကြောင်းပြောလိုက်တဲ့အခါမှာဘုရားရဲ့အလိုတော်ရှိတဲ့အချိန်ကိုသင်ပေးလိုက်ရတဲ့အခါမှာအချိန်ကုန်သွားတယ်လို့ထင်တယ်မဟုတ်ဘူးအဲ့ဒါမျိုးစေ့ဖြစ်နေဘုရားရှင်ညွှန်တယ်ငွေပုံမလေးလို့ကျွန်တော်ထင်တတ်တယ်မဟုတ်ဘူးဘုရားရှင်ကအတင့်ကိုရှင်ညွှန်တာလို့ပြလိုက်တာဖြစ်တယ်ပြောက်သွားတာမဟုတ်ဘူးပြန်ပြီးစသွားပြီးအစပြန်နဲ့တင့်စီကိုပြန်ရအောင်ဖြစ်တယ်ဒါရကာလမှာဒါရအရေးကြီးနေတင့်စီပြန်ရအောင်ဖြစ်တယ်အာမင်ဒီနေ့ယေရှုခရစ်တော်ကမျိုးစေ့ဖြစ်နေမျိုးစေ့ပေါ်ရောက်လာလို့သင်နဲ့ကျွန်တော်ဒီနေ့ပြန်ပြီးတော့မှသူ့ရဲ့ပွားများခြင်းယေရှုနဲ့ကျွန်တော်တက်ရှိတယ်ဂျောတာကမျိုးစင်ကျတဲ့အဲဂရုပြီမှာအစိုက်ခံရလို့ဣတရီယာမျိုးပေါင်းများစွာဟာခါနန်ပြည်ကိုဝေရတဲ့တပ်ဆံတွဲကိုခံစားရတယ်။ဒါဝိကရောပါတဲ့ရှိပါနဲ့မှားလိုက်တယ်။သူကအဲ့ဒီဇာတိရဲ့မျိုးစင်ဇာတိရဲ့အပြူအဲ့ဒီစောတေမာနဲ့ဆိုင်ဆိုင်လူပိုင်ပေါ်နေတဲ့သစ္စာတရားတွေတဲ့ဇာတိကိုဆိုင်ပြီးတော့မှနာပါတော့ဒီလိုဖြစ်ရတယ်လို့မျိုးမျိုးဆိုချင်ရှိပါဘူး။ဒီဇာတိဆိုင်တာရဲ့အတွက်ပွားများပြီးတော့မှဇာတိရဲ့အကျိုးရတဲ့ဒီပစ္စည်းပေါ်ရမှာဖြစ်တယ်။အဲ့တော့အဲ့ဒီချိန်ကျမှဘုရားကဘာကြောင့်ကျွန်တော်ဓာတ်ရီခြုံရတာလဲလို့သင်မမေးနဲ့တော့အဲ့ဒီချိန်မှာသင်မလုပ်ရမှာဆိုသင်နောင်လိုက်ရမှာဖြစ်တယ်။ဘုရားကကျွန်တော်ဇာတိနဲ့ဆိုင်ခဲ့တဲ့အရာတွေပြန်နောင်လိုက်ရတယ်။ဒါဝိလို့ကိုတော့ကျွန်တော်မှားပါပြီ။ဘယ်နည်းတော့ကျွန်တော်ခါခါနေမရုပ်သိမ်းပါနဲ့ကျွန်တော်ကိုတော့ထံကိုပြန်လာပါလေ။ကျွန်တော်ဟာအပြစ်နဲ့ပြည်တော်သူဖြစ်တော်ရတယ်ကိုရောဘုရားရှင်ကမှကျွန်တော်ပြန်ပြီးတော့မှနောက်လာတဲ့လောက်အဲ့ဒီအချိန်မှာဘုရားကသူ့ကိုဂျေဇုပြုတဲ့အခါမှာရှောလမုန်ဆိုတဲ့ယေဒီတီကိုရတာဖြစ်တယ်ဒီနေ့တင်ဇာတိနဲ့ဆိုင်ခဲ့တဲ့အရာတွေကိုသင်ရှိသိနေရတယ်ဆိုရင်တပီးအဆိုင်ပါဝိညာဉ်တီးဒီဘုရားကဝိညာဉ်ပရိမျိုးစစ်ကိုနေတိုင်းနေတိုင်းအငြင်းအားဆိုင်ခဲ့တယ်ဖြစ်ပါတယ်တင်ဇီးဆိုင်ရင်ပြေမှာဒီပေါင်းများတော့ဒီနေ20ဆိုင်ရင်
နောက်တစ်ပြန်မှာဒီအောင်များတော့ဒီနဲ့ဆယ်စိတ်ဆိုင်ရင်အဲ့ဒီဓာတ်ကဆယ်စအစတရားအစထောင်ပွားများခြင်းရှိတာပဲမျိုးစေထဲမှာတော့ဥပုပ်ရှိအစ်စိတ်နာရာအလုံးမှာတူပွားခြင်းပွားများခြင်းနဲ့တည်စီရောက်လာမှာဆိုတော့ဒုစရိုက်ကိုအထက်ထက်အခါကပြုတ်နေတာဟာတိဘုတ်တင်ဒုစရိုက်ရဲ့ရေကလေးရှင်ထဲမှာတိဘုတ်တင်မြုပ်သွားဖို့လုပ်နေတာဖြစ်တယ်အချိန်တိုင်းတည်စီကိုအတင်းနဲ့ပြန်ရောက်လာမှာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်ပါဆိုင်တယ်ကျွန်တော်ပါဆိုင်တယ်ကျွန်တော်အခြေအနေကိုပါဆိုင်တယ်အဘယ်ရှိလို့နောက်ကိုလူတွေကကောင်းသောစိတ်နဲ့တော်နေတဲ့အဘယ်ရှိလို့ဟာမာယွန်းတော်ကောင်းဆုံးဖြစ်တယ်အဲ့ဒီကဘာလဲဆိုရင်လူတွေကမျိုးစိတ်မှတော့ညာလဲမာယွန်းနဲ့ညီမဆက်တဲ့အတွက်သူတို့မျိုးစိတ်ကပြတ်တာပြတ်သွားတယ်ဒီလိုပြီးတော့ဆုံးရှုံးသွားတယ်ဒီနေ့ကျွန်တော်တို့ရဲ့မျိုးစိတ်တွေကိုမှန်သောညီမဆိုင်တယ်တခါလေကျရင်မျိုးစိတ်မှန်တယ်ညီမကောင်းဘူးကလေးကမြေရကောင်းတဲ့မျိုးစေ့ကမားနေတယ်ကလေးကျွန်တော်တို့ခံယူတဲ့ဒုက္ခဘက်ပေါ်လေဟာစစ်မှန်တဲ့ဘုရားစကားလာတဲ့ဒုက္ခဘက်တို့ဖြစ်ဖို့ဒီဟာယုံကြည်တာဖြောက်မှတ်ဖို့လိုပါတယ်အလိုမရဒီနေ့ကဟာတကယ်တည်းကတော့ဘိုင်းစားပြီးကိုပြားခင်ကျွန်တော်တို့သတိပေးထားတဲ့အချက်ပါပဲကျွန်တော်နှလုံးသားကောင်းနေမယ်ဒုက္ခဘက်တော်ဆိုပြီးတော့ကပြောတိုင်းကျွန်တော်ဒီနေ့ခံယူမရဘူးဘုရားခင်စကားပါလဲဆိုတော့ဘိုင်းစားပြီးတော့ခံယူဖို့ဒီကလေးကျန်ကျွန်တော်တို့မြေရကောင်းလို့တော့နှစိုးကလာပြီးတော့အားရမျိုးစိစိုက်တဲ့အခါမှာဘုရားရဲ့အပင်ပေါက်တဲ့နဲ့ဆိုးရဲ့အပင်ပေါက်လာပြီးရှိတယ်။ဆိုတော့တင်မျိုးစိမှန်ရင်တင်းရတက်တာမှာမျိုးစိမှန်ရင်ပြန်အောင်မှန်တော့ပြန်မှာစိုက်ပါ။တင်းရဲ့ပြန်ဟာကောင်းနေဆိုရင်လည်းမှန်တော့မျိုးစိကိုတင်းတက်တာမှာစိုက်ပြိုးချင်းခံရဖို့ဒီရွေးချယ်လို့။ဒါဒီနေ့ကျွန်တော်တို့ဒီနေ့ဒီချိန်ပေါ်မှာအသက်ရှင်တဲ့အခါမှာတင်္ခါရကာလမှာတင်္ခါရမျိုးစိတွေကိုထာဝရအသက်ရှင်ရဲ့အသီးနှံကိုရှာဖို့ကျွန်တော်တို့စိုက်နေတာ။ဒါမှမဟုတ်ဇာတိပဂရီဆိုတဲ့ပုံပြချင်းအသီးနှံကိုရှိဖို့အတွက်ကျွန်တော်တို့စိုက်နေပို့ဖို့ဒီပြီ။မနက်ဖြန်မှာအနာဂတ်မှာလောလောရအောင်စိုက်ပျိုးခြင်းကိုကျွန်တော်တို့လုပ်ကြပါစို့။လူငယ်တွေဒီနေ့တည့်ရံလူငယ်အသက်တာကိုဖျားရခြင်းအလိုတော်ထဲမှာစိုက်ပျိုးပါ။ကျွန်တော်တို့ထင်တဲ့တခါလေးက it's boring it's boring ။ဘာလို့ဒီရဲ့စာတိကိုချိုးဖဲ့ခြင်းကအချိန်ကြိုက်ရင်ဝိညာဉ်ကျိုးခြင်းကိုပြန်လည်ရှိသွင်းဖို့ပြည့်ရပါ။အာမင်။ဘာလို့ကျွန်တော်တို့ပြန်ရှိရတဲ့အခါမှာရှင်မလို့အနတ္တလိုရှင်လို့ညည်းနေရတဲ့အသက်တာဖြစ်လာတယ်။ကြည့်လာတဲ့အခါမှာအနတ္တလို့ညီးနေရတာတော့ဘဝမှာစိတ်ပြတ်ဖို့ကောင်းတဲ့ချိန်ရှိတယ်။ကျွန်တော်တို့မညီးခြင်းကျွန်တော်အခုမကြည့်သေးဘူးကျွန်တော်အခုဘုန်းကြီးမဖြစ်သေးဘူးဒါပေမဲ့ဘုန်းကြီးချိန်တိုင်းကျွန်တော်ကဘုရားသခင်ကိုဟာလေလုယာချိန်လို့ရှိမှနေတယ်ဆိုပဲဖြစ်တယ်။အနတ္တအနတ္တဘဝမှာဘာမှမလုပ်ရဘဝမှာငါဒီလိုနေခဲ့ရတာအခုရင်းနေရတဲ့အတိုင်းဘုရားကိုအခုရင်းပြရတဲ့ငါအဲ့ဒီချိန်မှာဒါရင်ဆက်ရလို့ဒီနေ့ငါဒီလိုရှိနေရတာအနတ္တဆိုတဲ့စကားကိုပဲငါရှိနေရတယ်လို့ကျွန်တော်မညီးခြင်းဘုရားကြီးစုခဲ့လိုက်တာဒီနေ့ကျွန်တော်ရဲ့အိုမင်းကြီးရောခြင်းကကိုရောနဲ့အတိတ်ပြည်ချင်းကိုခံရဖို့ကိုရောပို့ဆောင်တဲ့အခြေအနေကိုကျွန်တော်ခံစားရတယ်လို့ကျွန်တော်ချီးမွမ်းနေရှင်အာမင်ဒီနေ့ဒီမှာရှိတဲ့ဒီပုံမှန်တော့ရဲ့အဲ့ဒီလိုပဲဆန္ဒရှိဖို့ကျွန်တော်ပြောနေတယ်ဒီနေ့တည့်ရဲ့အတိုက်တွေတည့်ရဲ့အချင်းတည့်ရဲ့ငွေချင်းတည့်ရဲ့အစွမ်းတည့်ရဲ့ပညာဘုရားရဲ့အလိုတော်ထဲမှာစိုက်ပါဘုရားရဲ့အလိုတော်မှာစိုက်တဲ့အခါမှာတည့်ရဲ့အလိုတော်ငြိမ်းရတဲ့အချိန်ရှိပါတယ်ဒါပေမဲ့ဘယ်တော့မှပြန်နံပါရတဲ့အရာကိုအမြဲတမ်းဒီကိုချိန်မစရာအကြောင်းကိုဖြစ်စေနိုင်စေဖို့ကြိုးစား။ဘုရားရဲ့အလိုတော်ထဲမှာဘုရားရဲ့နိုင်ငံတော်ထဲမှာဘုရားရဲ့အချက်စီထဲမှာတင်းရတဲ့တာကိုစိုက်ပျိုးတဲ့အခါမှာစိုက်ပျိုးတဲ့အချိန်မှာတော့နားတယ်စိုက်ပျိုးတဲ့အချိန်မှာတော့ညံ့ောတယ်စိုက်ပျိုးတဲ့အချိန်မှာတော့တွန့်တိုစရာအကြောင်းရှိနေတဲ့ပြန်ပြီးရှိနေရတဲ့အခါမှာဟာလေလုယာဟာလေလုယာငါအဲ့ဒီတော့ကညံ့ောတဲ့စိတ်နဲ့မစိုက်ပျိုးပဲမနေမိလိုက်တာချီးစွတော့တယ်ညံ့ောနေမယ်စိုက်ရိုက်အချိန်ပေါ်မှာစိုးနေမယ်စိုက်ရိုက်ဒီနေ့တော့အဲ့ဒီဆိုင်တဲ့အကျိုးကျေးဇူးကိုဘုရားရှင်ကတည်ပြီးပြုလို့ဘုရားကတော့ယေရှုတင်တယ်လို့ကျွန်တော်ချီးမွမ်းနေတယ်လို့ပြောပါစေ။အာမင်။ဒီနေ့ကမှလူစီလူဆိုင်လူဆိုင်စာတိပဂတိနဲ့ဆိုင်ရောဘုရားဥပ္ပချက်ပြည်နာကိုရေးရမှာဖြစ်တယ်။ဝိညာဉ်ပဂတိနဲ့ဆိုင်ရောဘုရားထာဝရတရှိရဲ့ပြည်နာကိုရေးရမှာဖြစ်တယ်။ဘုရားရဲ့ယေရှုကတင့်ကိုဝိညာဉ်ပဂတိမျိုးစေ့ကိုပဲဆိုင်ဖို့ဒီနေ့တင့်ကိုကောင်းချီးပေးတယ်။တင့်ကိုမားစားတယ်။တင့်ကိုဆွဲခေါ်တယ်။အဲ့ဒီအရာကိုသင်စောက်ကြတယ်ကိုယ်တော့ကျွန်တော်ခွန်အားနဲ့တော့ကျွန်တော်ကိုယ်ကျွန်တော်ငြင်းဖို့ဖြစ်တယ်ကျွန်တော်ခွန်အားနဲ့တော့ကျွန်တော်ခွင့်လို့မဖြစ်နိုင်ဘူးကျွန်တော်ခွန်အားနဲ့တော့ကျွန်တော်ချစ်ဖို့မဖြစ်နိုင်ဘူးကျွန်တော်ခွန်အားနဲ့တော့လူတွေကိုမေတ္တာပြဖို့မလွယ်ဘူးဒါပေမဲ့ကိုတော့ကြီးစိုးကိုကျွန်တော်စိတ်ချတယ်ဒါကြောင့်ကျွန်တော်မေတ္တာပြဖို့ဆုံးဖြတ်တယ်ဒါကြောင့်ကျွန်တော်ခွင့်လို့ဆုံးဖြတ်တယ်ဒါကြောင့်ကျွန်တော်လူတွေကိုချစ်ဖို့ကျွန်တော်ဆုံးဖြတ်တယ်ကျွန်တော်တရားကိုတော့ဝိညာဉ်တော်ကြီးမျိုးစုံကိုစိုက်နေတဲ့ဆုံးကိုပြီးဘုရားတိကပစ္စာနဲ့ပြည့်စုံနေဘုရားဖြစ်ဖို့တင့်ကိုသူပဲတော့မှတ်တယ်တဲ့မလုံးနိုင်တဲ့အမှုတွေကိုလုပ်ဖို့ကြီးစုတော့ညာပေးတာဖြစ်တယ်။အာမင်။အဲဒါဝိညာဉ်ပရိသတ်မျိုးစုံကိုချဲပြီးတော့မှဒါမှအသက်ရှင်ရဲ့အသီးနှံကိုရှေ့ရောက်လို့ဖြစ်ဖို့လုပ်ဖို့ပြင်နာမယ်။အားလုံးကြားပြီးကောင်းချီးပေးပါ။